ဒီဘေးကြောင့်ဘာလို့ဒုက္ခမျိုးဒီအမှုပညာရှင်တွေအားလုံးကလေဦးဆောင်ပြီးတော့လေအားကြုံးမှန်တက်နဲ့လေကိုကြီးလောက်ကင်ပင်းနေတဲ့အချိန်မှာလေဟိုအိမ်မှာထိုင်ပြီးတော့လေမတ်လေးတစ်ကြောင်းနဲ့လေလူများစိတ်ဒုက္ခပင်းနေရမကောင်းဘောနော်လူတွေကအားလုံးလူဖို့အတွက်အားလုံးအဆင်ပြေဖို့အတွက်အမှုပညာရှင်တွေကကြိုးပမ်းနေကြတာလေဟုတ်ပါဘူးကိုကိုရိုင်းလေးလှုပ်ကြည့်ပါလို့နော်ဟိုအိမ်မှာဖုန်းကြည့်ပြီးတော့ကွန်မန့်တစ်ကြောင်းရေးုံနဲ့ဘာမှဖြစ်မလာပါဘူးလို့နော်မမီတို့မိသားစုအကုန်လုံးကလေဒီရေဘေးအတွက်ဒီဘောတော့ဒီနေပြည်တော်ကမှလည်းသွားလူကိုအစီအစဉ်လည်းရှိပါတယ်ဟိုအားလုံးကိုလည်းလေလူတိုင်းအားလုံးတော်တော်များများဒုက္ခရောက်နေတဲ့အချိန်မှာမိသားစုလိုက်လေဒီနှစ်ဖူးကအချွေချေမကြတဲ့အချို့လေဒီအချိန်လုတ်ပေးရလေအတန်ဆုံးနဲ့လေအမွန်မြတ်ဆုံးနဲ့ဒီနေ့မှာပီတိအဖြစ်ဆုံးမှာပေါ့နော်ကျွန်တော်တို့မိသားစုကတော့တက်နိုင်သလောက်ပေါ့နော်ကိုခွန်အားရှိတော့တော့အကုန်လုံးလိုသွားပြီဟုတ်ကြဟိုပြီးတော့နောက်တစ်ခုကအခုပေါ့နော်တနင်္ဂနွေနေ့ဘက်လောက်ကတကယ်ရေလွှမ်းမှုဖြစ်သွားတဲ့အတွက်ကျွန်တော်အားကြီးစိတ်မကောင်းပါဘူးအဲ့တည်းလေကျွန်တော်တက်နိုင်တဲ့လောက်အလူခံပေးသွားမှာပါတက်နိုင်တဲ့လောက်ကျွန်တော်ထောက်ခံပြီးတော့လည်းတူတော်ကြီးတို့လည်းကျွန်တော်လုံးဆောင်ပေးသွားမှာပါအရင်နှစ်တည်းအရင်နှစ်တည်းအဆိုရင်းဟောပါဘကူဘက်မှာလည်းကောင်းနေဖြစ်တယ်ပြီးတော့မန္တလေးမှာဆိုရင်ဇီးတူထဲမှာလည်းအလူခံပြီးတော့မမင်းတို့အဲ့တော့လူငယ်သောစနစ်ကလူငယ်သောစနစ်ကအဲ့တော့အလူခံတာ340ဒီဘက်လောက်တော့ရတယ်အဲ့တော့ကလေအာဇီးတူထဲမှာလည်းအလူခံတယ်ပြီးတော့မမင်းတို့ပဲသွားတယ်စကိုင်းပါလားမသိဘူးစကိုင်းဟိုးကကန်းကြီးတည်းလေလူမြောက်တဲ့နေရာတည်းလေမမေတို့ကထုံနေထန်းဟိုအင်းကြီးတွေအလူခံဟိုသာအကုန်လိုက်ပြီးတော့ဝေးဘူးတယ်လူဘူးတယ်ပေါ့နော်မမေကလေအဲ့လိုဖြစ်နေတဲ့အချိန်မှာမမေကတရားစခန်းရောက်နေရတရားနေ့ကနေပြီးတော့မမေက15ရက်နေ့ထိလေတရားစခန်းမှာဆိုတော့လေမမေဘာမှမသိလိုက်ဘူးဖုန်းကလည်းဟိုဖုန်းမုံကြောက်မှကြာဖုန်းမတော့အောင်ဖုန်းအပ်ထားတယ်ဆိုတော့အပြင်ထွက်လာမှဒီလိုမျိုးဒီလိုမျိုးဖြစ်တယ်ဆိုတာကြည့်ပြီးတော့မှလေဂျင်းထဲမှာအရန်ဆုနေရအရန်မခံစားနိုင်ဘူးနော်လူကျင်တော့လေကိုကိုရိုင်းအများကြီးလူကျင်တယ်ကိုကိုရိုင်းလည်းလူကျင်တယ်အခုဆိုရင်လေဒီမျိုးအလူလိုက်ခံပေးရတာလေအရန်ကိုလေဟိုကိုကိုကိုလေမျက်တည်းတည်းထင်တယ်ပေါ့နော်အပင်မခံရလဲအရန်ကိုဝမ်းတာလဲဝမ်းတာပီတိလည်းဖြစ်တယ်နေပြီးတော့အကြောင်းရွှေမြတ်တာဆရာတော်ဖျားကြီးနဲ့အချူသွားကြမှာပါဟုတ်ကဲ့အဲ့ဒါကြတော့ဘာတွေအဲ့မှာကြဖုန်းဖုန်းလူနဲ့တိုင်ပင်ပြီးတော့ပေါ့နော်အာတိုင်ပင်ပြီးတော့စီစဉ်နေလို့မဲ့အခုတိုင်ပင်နေကြရကျွန်တော်တို့မနေ့ပြန်တပတ်ခါလောက်ထပ်ပြန်လာမတည်ဘူးပေါ့နော်ဟိုမချိန်တည်တဲ့အတွက်ကျွန်တော်တို့ဘာမှမပြောသေးတာပါတကယ်လို့ဟိုချိန်နေပြီဆိုရင်ကျွန်တော်တို့ page ကရောအဲ့လိုပေါ့နော်အကုန်လုံးအကြောင်းကြပါမယ်မမေရဲ့ mail account page ကနေပြီးတော့ကျင်ညာပြပါမယ်လို့အရင်စစ်ခဲရတဲ့အပိုင်းရှိရပေါ့ပေရလေဒီခလီလီကိုလေအာအဲ့ရလေတခုမှမဟုတ်ပါဘူးအားလုံးမြင်နေတွေ့နေတဲ့အရာတွေအားလုံးကလေနှလုံးမခံစားနိုင်ဘူးမခံစားနိုင်ဘူးဟိုအရန်ကိုလေလူတိုင်းကိုကူညီပေးချင်တာကိုကိုရန်လည်းအဲ့လိုကြည့်ကြတယ်လေအင်အားလည်းမတက်နိုင်ဘူးလေအဲ့တော့ကိုတက်နိုင်တဲ့အင်အားကိုတက်နိုင်တဲ့ငွေမောက်နေတော့ဒီမှာပါဘသူပဲအကောင်းမြင်မြင်အဆုံးမြင်လို့မမေတို့ကကြောက်ရလေဟိုကိုရှောက်အောင်မလန်းအောင်ကိုပေါ့ဖြောင်းအောင်တောင်းအောင်မလျှောက်တယ်ဘသူမှမပြောမမေကလေအခုဆိုရင်လည်းဟိုအလူခံနဲ့မမေစိတ်တက်တက်နဲ့လာခံပြီးသွားတယ်မမေပြီးလို့ရှင်ဒီအလူခံွက်ကြည့်မမေတိုင်းမပြေးခဲ့တာမမေလုံးတမယအရာတိုင်းကိုမမေစိတ်တန့်ပြောတဲ့လူတွေရှိရင်လည်းသူတို့တွေလည်းဟုတ်ပါဘူးကိုကိုရိုင်းလေးလှုပ်ကြည့်ပါလို့နော်ဟိုအိမ်မှာဖုန်းကြည့်ပြီးတော့ comment တစ်ချောင်းရေးုံနဲ့ဘာမှဖြစ်မလာပါဘူးလို့နော်ဒါဒုတိယရှင်ရတာဘာလဲတယောဒါအများကြီးလဲပါဝင်ကြတယ်တွေ့အဲ့တော့အဲ့ဒီပေါ်ပါလေမြန်မာလေးရဲ့လို့ရှိရင်အမှုပညာရှင်တွေရလေအမတန်ဝင်လေဒီလိုမျိုးရရေးရရေးကိစ္စနော်ဒီလိုမျိုးရေးဘေးကြောင့်ကဘာလို့ဒုက္ခမျိုးဒီအမှုပညာရှင်တွေအားလုံးကလေဦးဆောင်ပြီးတော့လေအားကြုံးမှန်တက်နဲ့လေကိုကြီးလောက်ကင်ပင်းနေတဲ့အချိန်မှာလေဟိုအိမ်မှာထိုင်ပြီးတော့လေမတ်လေးတစ်ကြောင်းနဲ့လေလူများစိတ်ဒုက္ခပင်းနေရမကောင်းဘောနော်လူတိုင်းကအားလုံးလူဖို့အတွက်အားလုံးအဆင်ပြေဖို့အတွက်အမှုပညာရှင်တွေကကြိုးပမ်းနေကြတာလေကျွန်တော်တို့ကဂျားကန်လေးတစ်ခုပါပဲအမအားမဲ့ကြပါနဲ့လို့ကျွန်တော်တို့အားလုံးကျွန်တော်တို့ဒီမိသားစုတွေအားလုံးတနိုင်ငံလုံးကျွန်တော်တို့အားလုံးဘောပေါ့နော်ဖြစ်တဲ့နေရာကိုကိုယ်တိုင်ကိုကြရအောင်ရောက်အောင်လာခဲ့ပါမယ်လို့စိတ်မလျှော့ကြပါနဲ့လို့အားလုံးဘာမှအားမငယ်ပါနဲ့လို့ကျွန်တော်တို့ဘက်ကတက်နိုင်တဲ့လောက်လာပြီးတော့အဲ့ဒါကူညီထောက်မဲ့ပေးဦးမှာပါခင်ဗျာအခုလိုမျိုးပူစေးတော့ခရောက်နေရတဲ့အချိန်မှာအကုန်လုံးဝမ်းလေးကြမယ်တင်ငယ်ကြမယ်ဆိုတော့ကြည့်ပါခင်ဗျာအဲ့ဒါကြောင့်မလို့ဘာမှအားမငယ်ကြပါနဲ့ကျွန်တော်ယူကိုရေကျွန်တော်မိသားစုတွေကလည်းတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်အားပြေပါမှာဖြစ်ပါခင်ဗျာအားလုံးတော့ဘာစိတ်လည်းမကြရပါနဲ့လို့ကျွန်တော်လည်းအဲ့ဒါကိုဒီဂျိုးပန်းပြီးတော့ဟိုဒုက္ခရောက်နေတဲ့နေရာကျွန်တော်မိသားစုကိုယ်တိုင်ရောက်အောင်လာပြီးတော့တက်နိုင်တဲ့လောက်ကြီးတော့ပါပဲလို့ဘာစိတ်လည်းမကြရပါဘူးဟုတ်ပါပါ
ာစိတ်တက်မကြကြပါနဲ့ခင်ဗျာတချို့ရဆိုလို့ရှိရင်အခုဆိုလို့ရှိရင်ရောမြန်မာနိုင်ငံမှာရေတော်ကြီးနေမြေလဲပြုံနေပေါ့နော်အားလုံးပဲဆက်လက်ပြီးတော့ဇွဲမလျှော့လိုက်ပါနဲ့စိတ်တက်လည်းမကြကြပါနဲ့ကျွန်တော်တို့ဒုံမတုံ entertainment ဖြစ်သားစုကြီးကကျွန်တော်တို့အရောက်လာခဲ့ပြီးကျွန်တော်လာရောက်လူသားတော့ပါမယ်ခွန်အားဖြင့်လည်းလူသားတော့ပါအောင်ခင်ဗျာအားလုံးပဲဒါမှအားမငယ်ကြပါနဲ့လို့အားကြောင့်လည်းဆိုတော့ဒုံမကူညီပေးနေတဲ့အတွက်လည်းအထင်ကြီးအဆင်ပြေသွားမှာပါ